အခုရိုက်နေဆက်လန်တွေကတော့ဆိုပြီးတော့ဒါဟိုကိုဗစ်ကြောင့်ပေါ့နော်ဆိုပြီးတော့ရိုက်ကူးရေးတွေနားလဲရတယ်ဆိုတော့ဒီဆက်လန်တွေကရိုက်တာလေဟိုကြာတယ်ကြာတယ်ဆိုတော့အချောင်းမျိုးကြောင့်ပေါ့နော်အချောင်းမျိုးကြောင့်ဟိုဆိုပြီးတော့ပြီးခဲ့တဲ့ကြံမှာရိုက်တယ်ရိုက်ပြီးတော့ဟိုတန်ဟိုဟာပေါ့တော်တော်နည်းနည်းကြာကြလေးတော့နားလဲရပါဆိုတော့ဇန်ညုံဟိုနည်းနည်းပြီးဖို့လည်းလူသေးရကြောင်းမို့လို့ဆိုပြီးတော့အခုပြန်ရတဲ့အခါမှာတခါကိုဗစ်နဲ့ပေါ့နော်ဆိုပြီးတော့နည်းနည်းပြန်နားလဲရဆောဇန်လန်တွေတော့နည်းနည်းအချိန်လေးတော့ကြန့်ကြာနေတာပေါ့နော်အဲ့တော့လေဟိုစောင့်မျှော်နေတဲ့ပြည်သက်တွေကိုလည်းဟိုအားနာပါတယ်ဟိုဆိုပြီးတော့ဒီကာလာပြီးသွားရင်တော့ဒီဇန်လန်တွေကိုလည်းပြီးသက်ရိုက်ကူမှာပါရှင်ဟုတ်ကိုသားငယ်ကအဲ့ထဲမှာအရန်ချမ်းသာတဲ့ဟိုပေါ့တထေးပေါ့နော်တထေးရဲ့သားပေါ့ဟိုဆိုပြီးတော့အဆူဝါသနာပါတယ်ကောင်းမလေးအဖြစ်နဲ့အဲ့လိုမျိုးလေးပါဟုတ်အခုချိန်မှာအရေးကြီးနေရတော့ဒါကျမ်းမာရေးအရေးကြီးဆုံးဖြစ်တဲ့အတွက်ကြောင့်အားလုံးကျမ်းမာမာနဲ့အေးအေးဆေးဆေးဖြစ်ဖို့ပိုအရေးကြီးပါတယ်နောက်တစ်ခုကဒါကျွန်တော်တို့တနိုင်ငံနဲ့ဖြစ်နေရမဟုတ်ဘူးတစ်ကမ္ဘာလုံးဖြစ်နေရဆိုတဲ့အခါကျတော့ကျမ်းမာရေးအရေးကြီးဆုံးပါပဲကျွန်တော်တို့ကာရီနောက်ကြတော့မှတင်ပြလဲပြဿနာတော့မရှိပါဘူးအဓိကကကျမ်းမာရေးပရိသတ်တွေကျမ်းမာရေးအရေးကြီးပါတယ်ဗျဟုတ်ဒီကာလကတော့ဒါလူတိုင်းကြုံတွေ့နေရတဲ့အခက်အခဲတစ်ခုလည်းဖြစ်တယ်လीเนาะအဲ့တော့ဆိုပြလို့အနုပညာသမားတွေမှမဟုတ်ဘူးတခြားအခြေခံဟိုအခြေခံတခြားလူတန်းစားတွေမှာဆိုလို့ရှိရင်လည်းဒီလိုအခက်အခဲကိုယ့်ထက်အများကြီးပိုဖြစ်တယ်လေအဲ့တော့ဒါဟိုဆိုပြီးတော့အချိန်ကာလကတော့ဆောင်းအောင်ပါပဲအရေးကြီးဆုံးကတော့ဒါကျမကြီးကအရေးကြီးဆုံးပဲဆိုတော့ဒီကာလကြီးမြန်မြန်လွတ်မြောက်သွားမှဆိုပြီးတော့ထပ်ပြီးတော့အလုပ်တွေရှေ့ဆက်ပြီးတော့လုပ်လို့ရမှာပေါ့နော်ဟုတ် stay home နေတော့ဆိုပြီးဟင်းချက်ဖြစ်တယ်ဟင်းချက်တာတော့ stay home မှာမဟုတ်ဆိုပြီးကအားတဲ့အချိန်ဆိုပြီးကချက်ဖြစ်တာများတယ်ဘာလို့ဆိုပြီးကဝါသနာပါတယ်ဟင်းချက်တာဝါသနာပါတယ်ပြီးတော့အဲ့လိုမျိုးကိုချတ်တာကိုအဲ့လိုမျိုးကိုအိမ်သားတွေကိုကြွရအဲ့ဒါပီတိတစ်ခုပေါ့နော်အဲ့လိုမျိုးလေးသဘောကျလို့ပါဟုတ်အဲရှူတင်မှာတော့စားမှုပါတယ်ရှူတင်မှာကျွန်တော်တို့ဒီအခုရိုက်နေဇလန်တွေမှာစားမှုတယ်ဟိုဘသူလက်ရလဲတော့ကျွန်တော်သေချာတော့မသိဘူးပေါ့နော်ဆိုပြီးအိမ်ကနေချက်လာတာဘသူချက်လာလဲတော့ကျွန်တော်သေချာတော့မသိဟုတ်စားမှုပါဟုတ်ဆိုပြီးချက်တာအော်အဲ့လိုအိမ်ချက်တာလဲကောင်းပါပါကောင်းတယ်လို့တော့ထင်တာပဲစိတ်ညစ်ဘူးလားဘယ်လိုပြောရမလဲအခါခွင့်တင်အဲ့လိုမျိုးအဲ့တော့ကလည်းဆိုပြီးရှူတင်မှာဟိုအိမ်မှာရိုက်တော့ကလိုအပ်တဲ့ဟင်းတွေရှိရဲ့အဲ့ဒါဆိုပြီးတော့အိမ်ကနေပြီးပဲဟိုစီစဉ်ပေးရတာစီစဉ်ပေးရတဲ့ခါကျတော့ဆိုပြီးတယောက်တည်းမဟုတ်ပါဘူးဆိုပြီးကကူပေးတဲ့သဘောမျိုးပါမကန်ဝိုင်းပြင်ပေးရလားအဲ့လိုလားမဟုတ်ပါဘူးဒီလိုဆိုမကန်ဝိုင်းပြင်ပေးရလားအဲ့လိုကူပေးတဲ့သဘောမျိုးပါဟုတ်နောက်မချက်ပါနဲ့ကောင်းပါတယ်ကောင်းပါတယ်ဆိုတာအခုလိုမျိုးဒီလိုပြောရမလဲဒီဟိုဒီဟိုမိဖို့ကြောင့်ကိစ္စကိုလည်းစိတ်ဝင်စားရဆိုတော့ဒါကောင်းတာပေါ့နော်အဲ့အတွက်လည်းချီးကျူးပါတယ်ဟုတ်မိဖို့ကြောင့်ကိစ္စပေါ့နော်ဒီအိမ်တွင်ကိစ္စတော့ကျွန်တော်သိချာတော့မသိပါဘူးမိဖို့ကြောင့်ကိစ္စတွေဘာတွေကတော့သူ Facebook မှာအဲ့လိုပုံနေပါတင်တာလည်းကျွန်တော်တွေ့ရတယ်ဆိုတဲ့အခါကျတော့ကောင်းပါတယ်မိန်းကလေးတစ်ယောက်နေနဲ့အခုလိုစိတ်ဝင်စားတာကကောင်းတယ်ကြီးလေးချီးကျူးပါတယ်ဟုတ်အာတကယ်သူတကယ်ချစ်တဲ့သူမျိုးဆိုလို့ရှိရင်တော့ဘယ်လိုပြောရမလဲလူပြောပြီးပွားကြုတ်စေချင်ပါတယ်လို့သူ့တကယ်ချစ်ရမယ်ပြီးတော့သူ့ဥမာလည်းဒါတက်စာရှိရမယ်ပေါ့နော်ပြီးတော့အဓိကသူစိတ်ချမ်းသာတယ်သူပျော်တဲ့သူမျိုးနဲ့တွေ့ရဆိုလို့ရှိရင်အကောင်းဆုံးပါပဲဟုတ်အဲ့ဒါလေးစပယ်ညက်တာကဆိုပြီးကတခါမညက်ဘူးညက်လည်းမညက်တတ်ဘူးအဲ့လိုတွေ့ကြုံလည်းမရှိဘူးဒါပေမဲ့အဲ့ညမတရားဘာလို့ဘယ်လိုယုံကြည်လဲတော့မပြောတတ်ဘူးအမားတဲ့စပယ်ညက်ချင်တယ်ဆိုတော့မမမညက်တတ်ဘူးအမမညက်တတ်ဘူးဆိုတော့မဟုတ်ရတယ်တမီးကစပင်တိုးသွားရရတယ်ဆိုတော့အဲ့လိုမျိုးပေါ့နော်ညက်ပေးဖြစ်တာပါဟုတ်ဒီတိုင်းပါပဲစိတ်တိုင်းရလားမသိဘူးကျွန်တော်တို့နှစ်ယောက်ကိုအခုလိုမျိုးအားပေးနေတဲ့အတွက်ကျွန်တော်တို့နှစ်ယောက်အနေနဲ့ကျွန်တော်အနေနဲ့အထူးပဲကျေးဇူးတင်ပါတယ်ပြီးတော့ပရိသတ်တွေအားလုံးလည်းအဆသာအရာရာအဆင်ပြေချောမွေးကြပါစေကောင်းကျိုးလိုရင်ဆန္ဒရည်နဲ့ပြည့်စုံကြပါစေလို့ဆုတောင်းပေးချင်ပါတယ်ဗျာဟုတ်အပေးရတော့လည်းကျေးဇူးအများကြီးတင်ပါတယ်ပြီးတော့ပရိသတ်အားလုံးလည်းစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံပါစေပြီးတော့အခုဖြစ်နေတဲ့ကဆူကြီးလည်းအမြန်ဆုံးကင်းဝေးပါစေလို့ဆုတောင်းပေးပါရှင်